Sen adını ne dağaya çalsa çıkını kadar gire çalınca sese çıkını takıla bir çan neyini yanına ne dağı alımlı ne sakızıyla ne kanarla çal. ตาดนาอเลยอธรรมยงด้วยเตยตงตะติจิเหมี่ยวจิมะอะโดคนยะมะโกปะตนะอะลุเวอะชิมัยเตยสะดุฏฐานิอะลุเวเตยอะตตะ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 รูปะเวสัพพะนะ Tata nevati lakana udaya Vavari nama vaja Anubadani nyana Yathavya Visopana dhamma katam Visopana nantama na Katitu kamyata bhusa anina ကိုယ်တိုင်မေးပြီးတော့မှာကိုယ်တိုင်စီကြလို့တဲ့အတွက်ကြောင့်တလူပု္ပ္ပသတခုတက်လာသာတံပိစ္ဆဝန္နသာတဖြစ်တဲ့တဒပိစ္ဆဝန္နတို့ဖြစ်တဲ့တရားဟာ အပြည့်ဘက်သို့ရှေ့ရှုပြီးတော့မှသွားနေတယ်ရှေ့တဲ့တရားကအပြည့်ဘက်သို့ရှေ့ရှုတယ်ပြည့်တော့မှပြည့်သေးဘူးပဲအဲ့ဒီဖြစ်နေတဲ့တရားဟာအပြည့်ဘက်သို့ရှေ့ရှုတယ်အဲ့ဒီတရားတွေပြဿုပ္ပံတရားပဲတဲ့ တာတာနိဗ္ဗာတိလက္ခဏာလက္ခဏာအမအသားနေနဲ့ပြောမယ်ဆိုရင်နိဗ္ဗာတိနိဗ္ဗာတိဝိမယသန္တာမှာရှင်းနေတယ်သင်္ချာနေတယ်ဒါဒီပြင်ထင်္ချာနေတဲ့တရားရှင်းနေတဲ့တရားဒီပြဿုပ္ပံတရားပဲ ပြဿုပ္ပံတရားသည်ဘယ်ကိုဥတည်တယ်လဲမေးရင်အပြည့်ဘက်ကိုဥတည်တယ်တော့ပြတ်တော်မှာပြတ်သေးဘူးပဲသူကအဲ့ဒီတော့ဓမ္မပြမှာတော့ဒီအပြည့်ဘက်ကိုဥတည်ပြီးတော့မှသွားနေတဲ့ပြဿုပ္ပံတရားသည်အစံတန်းပြီးတော့မှသွားနေတာရှိတယ်ဥပ္ပတ္ထိပင်ဆိုခဏငယ်၃ချက်ပဲ ဥပ္ပယေတိယေပင်ယေဥပ္ပထရာစိတ္တာတိဆိုတာကတော့တိတဲ့ခဏလေးပဲပင်ဆိုတာကတော့ပြတ်သွားတယ်အဲ့ဒါကိုခဏငယ်၃ချက်ထုတ်ခေါ်တော့အဲ့ဒီခဏငယ်၃ချက်ပဲအသက်ရှင်နေတယ်အဲ့ဒါကိုပဲခဏပိဿုပ္ပံ တဏှတိပိဿုပ္ပံဆိုပြီးတော့မှပိဿုပ္ပံဒီမှာဝိပဿနာအထုတ်အလုံးလုပ်တဲ့အခါကျတော့ပိဿုပ္ပံခန္ဓာကိုပိဿုပ္ပံဉာဏ်နဲ့ရှုဆိုတော့ပိဿုပ္ပံခန္ဓာကတဏှတိအစဉ်တန်းသွားတာရှိမယ်တခဏချင်းဖြစ်သွားတာရှိမယ် အဲ့ဒီပိဿုပ္ပံခန္ဓာကိုပိဿုပ္ပံဉာဏ်နဲ့ရှုတယ်ဗျအဲ့ဒါကိုအနုပတ္တနာဉာဏ်နဲ့အနုပတ္တနာအစဉ်လိုက်ပြီးတော့မှရှုတယ်အပ္ပမအထက်ထရှုတယ်ဒီမှာကဉာဏ်ကဓမ္မကိမှာတော့ပိဿုပ္ပံတရားကိုအစဉ်လိုက်ပြီးတော့မှရှုတယ်အပ္ပမအထက်ထ ဆူတယ်ဆရာတော်ကြီးကပြောနေပြောမယ်ဆိုရင်ခန္ဓာနောက်ကဉာဏ်လိုက်เนาะခန္ဓာနောက်ကပါတဲ့ဉာဏ်လိုက်ရမယ်ခန္ဓာကရှိက
ညာကနောက်ကတဆရဖျားရဲ့တရားဆရဖျားရဲ့အလိုပြောတာဒါကအနုပဒနာညာနဲ့လို့ခေါ်တယ်အဲ့တော့ဓမ္မကမြတ်တို့ခန္ဓာကရှိကညာကနောက်ကနေလိုက်ကြည့်တဲ့အခါကျပစ္စုပန်ခန္ဓာလည်းပဲပစ္စုပန်ခန္ဓာအရာအစဉ်တန်းပြီးတော့မှသွားတာရှိတဲ့တမောခင်ရှင်နေတဲ့သဘောတဘာဝတွေရှိနေအဲ့ဒါကိုနောက်ကနေပြီးတော့မှဉာဏ်နဲ့ကြည်နေတဲ့အနုပဒနာဒီဘံကတော့ဓမ္မပထမတိတာကတော့ဝิญဉ္ဇတိလို့ခေါ်တဲ့စိတ်နဲ့ပဲတိနေတဲ့သဘောပါပဲစိတ်နဲ့ပဲတိနေတဲ့သဘောပဲနောက်ကြမှာပါတယ်ပစ္စုပန်ခန္ဓာရဲ့အစဉ်တန်းသွားတဲ့သဘောနဲ့တမဟုတ်ချင်းပြည့်သွားတဲ့တမဟုတ်ချင်းဖြစ်ဖြစ်နေကြတဲ့တရားတွေရဲ့သဘောတဘာဝကိုတစ်ခုချင်းစီတစ်ခုချင်းစီကိုပန်းချပန်းချပြီးတော့မှတည်လာတဲ့အခါကျမှဝิญဉ္ဇိကနေပြီးတော့မှပညာတိကိုပြောင်းသွားတာပထမတည်နေတုန်းကတော့ပန်းချပြီးတည်တဲ့သဘောမျိုးတွေပဲနဲ့ရောရောတည်ရောတည်စဉ်အတိုင်းပစ္စုပန်ခန္ဓာကိုပစ္စုပန်အတိနဲ့တည်နေအစဉ်တန်းပြီးပြတ်သွားတာပဲဓမ္မဟုတ်ချင်းဖြစ်ပြီးဓမ္မဟုတ်ချင်းပြတ်သွားတာပဲလို့ရောရောတည်နေတဲ့အချိန်ကာလတုန်းကတော့ဝิญဉ္ဇိနဲ့ဒီဝိနောက်ကြတဲ့အခါကျမှအစဉ်တန်းပြည့်ပြတ်သွားတဲ့သဘောတဘာဝနဲ့အစဉ်တန်းမှုတန်းဒီကလည်းတစ်ခုနဲ့တစ်ခုမတူကြဘူးသဘာဝဓမ္မတရားလည်းပဲဘယ်လိုဖြစ်နေသလဲမေးရင်တန်ဒီတန်ဒီပပန်ပပန်အော်ဒီအော်ဒီဆိုတဲ့အတိုင်းပဲအဲ့ဒီအစဉ်တန်းပြီးတော့မှပြတ်သွားကြတဲ့သဘာဝဓမ္မလေးတွေကအပိုင်းအပိုင်းလေးတွေပဲဟောနော်အစစ်အစစ်ခရီးတွေပဲဆိုတာတခုပြီးတော့မှတခုပဲအရှင်တန်းသွားတယ်လို့တာပြောရတာတေချာကြည့်လိုက်တဲ့အခါကျတော့တန်ဒီတန်ဒီအော်ဒီအော်ဒီပပ္ပံပပ္ပံအပိုင်းအပိုင်းလေးတွေပဲအစစ်အစစ်ခရီးတွေပဲတခုပြည့်ပြီးတော့မှတခုပြည့်သွားတာလေလုံးမအားကြီးလို့တာလည်းအရှင်တန်းပြီးတော့မှပြတ်သွားရတာပဲဆိုတာသူရဲ့ကိုယ်ပိုင်ဉာဏ်နဲ့အစဉ်တန်းပြီးတော့မှပြတ်သွားတဲ့တန်တဲ့တိပိစုတ်ပံရဲ့သဘောသဘာဝလေးကိုကိုယ်ပိုင်ဉာဏ်နဲ့ထိုးထွင်းထိုးထွင်းပြီးတော့မှပိုင်ချပိုင်ချပြီးတော့မှတိတိလာကြဒါဒီဟန်ကြတော့လည်းပဲအဲ့ဒီတန်တဲ့တိသဘောတရားအရာအစဉ်တန်းပြီးတော့မှပြတ်သွားကြတဲ့ဒေသဘာဝဓမ္မလေးတွေဟာဓမ္မခင်မှာတော့အနေသွားပြီးတော့မှအလားတန်တူတည်းဆိုလို့ရှိရင်ဓမ္မခင်မှာတော့ဥဒ္ဓနဟောဘာလို့ဆိုလို့ရှိရင်ဟိုတဲအိတ်ပေါ့အဲတဲအိတ်အရေတဲကိုအားရအဝတ်ထဲထဲအထုတ်ထဲအိတ်ထဲထဲတဲကိုဝတ်ထဲထဲတွန်းနေသည်ပြီးတော့မှအပေါ်မှာဆွဲထားအောက်ကနေပြီးတော့မှအပေါက်ကလေးဖောက်လိုက်ဖောက်တဲ့တဲကအဲ့ဒီအပေါက်ကနေတဲလေးကြီးချာပြီးတော့နေတယ်အဲ့ဒါကိုအဝေးကနေလှမ်းပြီးတော့တဲကြီးကအစင်တန်းပြီးတော့မှချက်သွားနောက်ကျတေချာစူးဆိုင်ပြီးတော့မှကြည့်နောက်ကြတဖေးဖေးနဲ့ထင်ရှားအောင်ဆိုပြီးတော့မှအနိကပြီးတော့မှကြည်လိုက်တဲ့အခါကျတော့တဲမုံလေးတွေကတခုချင်းစီဆိုတာတတွေ့ရအတဲမုံလေးတွေကတခုချင်းစီဖြည်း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 ပြက်ပြက်ပြီးတော့မှလင်းမြန်နဲ့ကြောင်းလဲကြောင်းလဲပြီးတော့မှအစဉ်တန်းပြီးတော့မှသွားတဲ့သဘောသဘာဝလေးတွေဩအစဉ်တန်းပြီးတော့မှပြည့်စွားတယ်ဒါပြောရတယ်အဲ့ဒီအစဉ်တန်းပြီးတော့မှသွားတဲ့ဒေဇဘာဝဓမ္မလေးတွေဟာတေချာကြည့်လို့ရှိရင်တော့တစ်ခုချင်းစီပဲတစ်ခုမှလည်းပဲဥပ္ပတိပင်တစ်ခုမှလည်းပဲဥပ္ပတိပင်ဖြစ်တာရဲ့တည်တာရဲ့ပြက်တာရဲ့ဆိုတော့ဥပ္ပတိပင်သဘောသဘာဝလေးတွေဟာအစဉ်တန်းပြီးတော့မှဒီခန္ဓာမှာဖြစ်လိုက်ပြလိုက်နဲ့နေကြတာပဲဆိုပြီးတော့မှအစဉ်တန်းနဲ့တဘာဝရဲ့ဖြစ်တာနဲ့ပြတာကိုတည်တည်ချာချာကာကနနာမိမိရဲ့ကိုယ်ပိုင်ဉာဏ်နဲ့ငြင်းမြင်လာတာ
ပထမတော့ဘာဖြစ်လဲမေးရင်ကျဲကျဲမင်းနဲ့
Now jada demagi miado, pada now jada vivine seksi dah. Now jada apa cajian ni ya, masihlah angkube, sedah. Tiada masalah jada tanah binya mabau no, tanah binya ku ayu mabiu. Tiba kali masihnya mienya de, tiny de kana kuji ku ayu mabiu. Sebab lajar dia cinta cinta lajar dia, tawaf waktu dia demari dia, tawaf gue, ajo, lucu ni dah. Adi pula sura pula nara sura nara, thona sura thona, cina sura cina, luda sura luda, jawa sura jawa liria. Di tawaf waktu dia liria ni ya, ni apa mah? Kuni amat demi ni amat demi, bola. Pertama dengan itu, tamari a, susah mu a. Nyaa, nyamaga kelita, nak sesi ni dia dua jauh, nyam cepu. Nak jadual susah mu aje, tinjau mu aje ka agung lade. Tapi awak dia gom nyamam nyalade kajaro. Tiut ini dia nyam nyama. Macam tu alamie dua level tengkarat dia, suni dia nyangga level tengkarat dia. Tengkara dia cuma lulu dahalo, mimi ya nyanyi mata bawa papa dari kajaro. Di sudah dia nyanyi ya bama, titi sen sen dora. Sudah dia nyanyi ya bama, titi sen sen dora. Masuk dia soe, apa abu? Soe lo bila malu dia lo sini dia. Ada di mana asuhan dia kamera, asuhan dia malay ber soe jauh dia, no? Di nyama sudah dia nyanyi dia malay ber. Sebab ngasur dia adi mabau, dah biarlah no, ngasur dia adi mabau. Tengkarat tiari sini, allah law ni jadi apa? Wibadah nasu dah apa? Tengkarat fitenya ngah suni dah. Asyukan dia ko penca tini dah kalau apa? Tengkarat nyan dia apa? Penca tini dah. Di dalam bawah dama dia tu allah. Dulu ni cara bapa lah, piara dia ni, tiri dia, piara dia ni, ciri dia. Di nak ku tengkar apa dia di jawab dia dia. Tu allah berdulu ni bala sebila mah, bala tada dinya sura, tada wah sura amat dinya, piao piao tade. Bapa memang alam ini, dhamma yogi bantu orang tu, memang ada nama bagu tada wah sedung deh, tawa. Tengkara tawa dhamma be, si dhamma sura adi memang nyama, yau yau, tade. Adi tanda dinya piao piao mah. Jenia mah kiri daya nausi cina be kena dulu. Asyukan tiada, asyukan tiada apa mah ngasur ami cawlajian di beli. Siapa no? Asyukan tiada apa mah lewe tanda sura dinya piao dulu no. Asyukan lewe piao dua dulu. Sudah dinya tiada apa mah ngasur adik lewe. Piaudare, tada dinya lebe piaude, ngasure aswe lebe piaune de, dinya ne teji ane bare, dinya ne teji madamu ne yusamu, cemu miemu, di dawah dia tu di bawah dia belosih, aman bego udi udi tuan. Ada di mana di mana ada dan di mana susah muiye, tinggi muiye, kiri dan nausah mukini de, tengkar apa de, nyanyi, oh, memang ada nama, tamah wajama, tamah tadi, tamah tamari, tamah jadi sura nyanyi, ada macam dia dia wane. Kengkeng darabe, kiri daya nausamu mabari megian dia. Kiri daya nausamu mabari megian dia. Mimi ya wama cipelare kengkeng darabe. Mana nello iman no? Nello iman kengkeng darabe. Tuh logo tuh logo darabe. Tama gimana? Adi cincin naji no? Toda wama, toda wama sura senggu majodibo. Adi tada tanya jauh bila ma, asyukan dia ni, asyukan dia ya bila, ngasur dia aswe, kini dia cingha, mimi ya bawa dia, cama adi ni,
ဓမ္မအတိကိမ့်ပြီးတော့မှနေတဲ့အချိန်ဒီမိမိရဲ့အဘဝအင်မတန်အေးချမ်းတဲ့အချိန်ပဲတတဝါဆိုတဲ့တင်ညာလည်းပဲကြောက်နေတယ်ငါဆိုတဲ့အဆွဲလည်းပဲကျင်းနေတဲ့အတွက်ကြောင့်အဲ့ဒီအချိန်ဒီဓမ္မခင်မဲ့တော့မိမိရဲ့ဘဝဒီအင်မတန်အေးချမ်းတဲ့အချိန်ပဲတဝါရတ္တိဓမ္မရတ္တိဇိနာတိဆိုတာဒါကိုပြောတာအလုံးစုံသောမှုပြမှုတို့တွင်တရားနဲ့မှုပြပြီးတော့မှနေခြင်းသည်အကောင်းဆုံးပဲဆိုတာဒါကိုပြောတာမြတ်ဗုဒ္ဓရဲ့ဓမ္မသည်ဘဝရဲ့ငြိမ်းအေးမှုစီတို့ပို့ပေးတဲ့တရားအဲ့ဒီကြမှာဗုဒ္ဓရဲ့အပေါ်မှာဗုဒ္ဓံတရဏံကိသာမိဆိုတာလေးလေးနဲ့ဖြစ်သွားတာယုံကြည်မှုအားကောင်းသွားတယ်တရားတရားအားကောင်းသွားတယ်နော်ယုံကြည်မှုကထက်ထက်သွားတယ်ဒီချက်မှနော်ဒါဘာကြောင့်ဒီယုံကြည်မှုအားကောင်းသွားတယ်လဲမေးလို့ရှိရင်ဓမ္မခင်မတ်တို့တည်ငြိမ်မှုရယ်စူးစမ်းမှုဆိုတဲ့ဝိရိယဒိဋ္ဌိဆိုတဲ့ကိလေသာကလည်းနောက်စီစီကင်းနေတဲ့ဉာဏ်နဲ့အကျုပ်ခံတရားနဲ့အကျုပ်ဉာဏ်တရားတို့တထထဲကြံ့နေပြီးတော့မှအကျုပ်ခံတရားရဲ့ပုံမှန်လည်းပဲတတတင်ညာပြောက်အောင်ရှုနိုင်သွားတယ်အရှုခံအရှုတတ်တဲ့ဉာဏ်တရားရဲ့ပုံမှာလည်းပဲငါဆိုတဲ့အစွဲကင်းသွားတယ်အထီးရောက်အောင်ဉာဏ်ကစင်ကြယ်စင်ကြယ်သွားတဲ့အတွက်ကြောင့်မိမိရဲ့တန်တန်းမှာတရားတရားကပူပူပြီးတော့မှထက်ထက်လာဒီချက်မနော်ကိလေသာကင်းတဲ့အတွက်ကြောင့်ဉာဏ်ထက်လာဉာဏ်ထက်လာတဲ့အတွက်ကြောင့်အရှုခံနဲ့အရှုဉာဏ်တွေအလုံးလုံးတာပူပူပြီးတော့မှစိတ်စိတ်လာအဲ့ဒါစိတ်စိတ်လာတာနဲ့အမြမိမိရဲ့ဝမ်းထဲမှာမက်ကင်ကကိန်ကိန်လာတယ်။အဲ့ဒီကိန်ကိန်လာတဲ့ကိမက်ကင်တရားကကိလေသာရဲ့နှောက်ရှက်မှုကင်းနေတဲ့မက်ကင်တရား။အဲ့ဒီမက်ကင်တရားဒီဘဝရဲ့ငြိမ်းအေးမှုစီတို့ပို့ပေးမယ်မက်ကင်။မိမိရဲ့တဏ္ဍာမှာဒီတရားကိန်လာလေလေယုံကြည်မှုကပို့ပြီးတော့မှခိုင်မာခိုင်မာလာတယ်ယုံကြည်မှုတရားခိုင်မာလာတာနဲ့အမြယုံကြည်မှုဆိုတဲ့တရားတရားနဲ့တမာဒိဋ္ဌိဆိုတဲ့ပညာတရားတို့သည်ညီမြညီမြလာတယ်တရားနဲ့ပညာတပြေးပြေးနဲ့ဘာဖြစ်လာလဲညီမြညီမြပထမညီမြနေတာကဝိရိယနဲ့တမာဒိဋ္ဌိနဲ့ညီမြနောက်ကြတော့တပြေးပြေးနဲ့ဘာနဲ့ဘာညီမြလာလဲမေးရင်တရားတရားနဲ့ပညာတရားဟာညီမြပြီးတော့မှအာကောင်းအာကောင်းလာတဲ့အခါကျတော့မိမိရဲ့တဏ္ဍမှာပူ၅ပါးအိန္ဒြေ၅ပါးသည်ညီမြလာတဲ့အာကောင်းလာတဲ့ပထမတော့အိန္ဒြေအစစ်မယ်မိမိရဲ့တဏ္ဍမှာအစိုးရတဲ့သဘောပဲရှိတယ်နောက်ကျတော့ဘာဖြစ်လဲလဲမေးအိန္ဒြေ၅ပါးကအိန္ဒြေအစစ်နေပြီးတော့မှပူ၅ပါးအစစ်ကိုပြောင်းသွားဘိုးဆိုတာကအကောင်းဆုံးပြောတာနော်အိန္ဒြေဆိုတာကအစိုးရတဲ့တဘောပဲရှိသေးနောက်ကြတော့တဖေးဘာဖြစ်သွားလဲအကောင်းတဲ့အစဉ်ထိရောက်သွားဒီတရားတွေကဘာဖြစ်လဲညီမြညီမြလာမဲ့ခင်တရားကလည်းပဲမိမိရဲ့ဝမ်းထဲမှာဟန်ချက်ညီညီအလုံးလောက်ပြီးတော့မှလာတယ်ဒါဒီကနေမိမိရဲ့တဏ္ဍာမှာဘာဖြစ်တာလဲမေးရင်ဝိပဿနာမဲ့ညာကိန်းလာတာပဲပဉ္စံကိန်းလာတဲ့ဝိဝတနာမဲ့ညာကိန်းကိန်းလာတာပဲဗျအဲ့ဒီမိမိရဲ့တဏ္ဍမှာကိန်းလာတဲ့ဒီဝိဝတနာမဲ့ညာလေးဆရာဘုရားကြီးရဲ့တရားနဲ့ပြောပါမယ်ခန္ဓာလည်းပဲစွန့်နေကိလေသာလည်းစွန့်နေဟောအမဒာအကောင့်လာတဲ့ဝိပဿနာဉာဏ်သည်ခန္ဓာလည်းပဲစွန့်နေကိလေသာလည်းပဲစွန့်နေဆိုတာဒီသဘောပါပဲနော်အဲ့ဒါအမဒာအကောင့်လာတဲ့ဒီဝိပဿနာဉာဏ်သည်အရှုခံတရားကိုလည်းပဲနော်ဓမ္မကိမြတ်တော့ပရမန်အထီကြောင့်အောင်သည်ဉာဏ်ကတည်နေတယ်မြင်နေတယ်ခန္ဓာကိုခန္ဓာလို့မမြင်တော့ဘာလို့ပဲမြင်နေမင်းသဘောပရမတ်လို့ပဲမြင်တဲ့အတွက်ကြောင့်
မိမိရဲ့တဏ္ဍာမှာပေါ်လာတဲ့တရားကိုခန္ဓာလို့အာယုမကြည့်တော့သဘောပရမတ်ကိုပဲအာယုပြုရတဲ့အတွက်ကြောင့်ဒီဝိပဿနာဉာဏ်သည်ခန္ဓာကိုစွန့်နေတယ်ဒါကြောင့်ဓမ္မကင်များတော့ခန္ဓာဆိုတဲ့အဖုံးတစ်ချက်ဖယ်ပြီးသားဖြစ်သွားတယ်အဲ့ဒီသဘောပြောတာနော်အဲ့တော့ကိလေသာဆိုတဲ့အဖုံးတစ်ချက်ကလည်းဝင်ခွင်မရတော့ခန္ဓာရဲ့နောက်ကနေပြီးတော့မှဝိပဿနာဉာဏ်ကဝင်ဝင်ပြီးတော့မှနေတဲ့အတွက်ကြောင့်တွေ့တဲ့အနမှာကိလေသာဆိုတဲ့တရားတွေကလည်းဝင်ခွင့်မရတဲ့အခါကျတော့ကိလေသာဆိုတဲ့အဖုံးတစ်ချက်ကလည်းလက်ပြီးသားဖြစ်သွားတယ်။ဒါကြောင့်မို့ကိလေသာဆိုတဲ့အဖုံးတစ်ချက်ခန္ဓာဆိုတဲ့အဖုံးတစ်ချက်ဒီမိမိရဲ့ဉာဏ်နဲ့လက်ပြီးသားဖြစ်သွားတယ်အင်းတို့ဒီအားကောင်းတော့မိမိရဲ့တဏ္ဍာမှာဝိပဿနာဉာဏ်နေကိန့်ကိန့်လာတဲ့အခါကြရဲ့ကိလေသာဆိုတဲ့အဖုံးတစ်ချက်လည်းလှပီးသားဖြစ်သွားတယ်ခန္ဓာဆိုတဲ့အဖုံးလည်းပဲလှပီးသားဖြစ်သွားတယ်ဉာဏ်အတိယဘယ်မှာပဲရောက်သွားလဲမေးရင်ပရမဖြစ်တဲ့သဘောစီမှာပဲရောက်သွားတယ်မဂ္ဂင်၅ပါးကလည်းပဲအင်းတို့ဒီညီညွတ်နေတဲ့အတွက်ကြောင့်အာကောင်းကောင်းပြီးတော့မှလာတယ်ဒါကြောင့်မို့ဖြစ်ဖြစ်ကိုကျဲကျဲမြင်ရကနေပြီးတော့မှစိတ်စိတ်မြင်မြင်ပြီးတော့မှလာတယ်တဏ္ဌာနပညာကိုမမြင်တော့ဘူးเนาะသူ့ဟာအာယုံမကြည့်တော့တဏ္ဌာနပညာတော့ဥစဉ်ရွယ်ပြီးပြောပြောနေတာကဒါဓမ္မတို့ထိုင်နေတဲ့ဒီခန္ဓာကိုယူပြီးပြပြီးပြောပြောနေတာပါအဲ့ဒီတဏ္ဌာနပညာဖြစ်တဲ့ဒီထိုင်ပြီးတော့မှနေတဲ့ခန္ဓာကိုယ်ကြီးကိုအာယုံမကြည့်တော့ဒီရအနှံ့ကြမှာပေါ်လာတဲ့တဘာဝဓမ္မလေးတွေကိုပဲသဘောတစ်ခုအနေနဲ့ပဲအာယုံပြုပြီးတော့မှကြည်ကြည်နေလိမ့်မယ်ဒါကြီးပဲလေအရှုခံနဲ့အရှုဉဏ်ဖြစ်ဒီနေရာမှာဘာဖြစ်သွားလဲမေးလို့ရှိရင်ပထမတော့ကြဲကြဲမြင်နေနောက်ကြတော့စိတ်စိတ်မြင်နေအင်းတွေတွေညညွတ်တာတဲ့အတွေ့အကြောင်းဒီညမှာလည်းပဲကိလေသာကနှောက်ရှင်းမှုတွေကင်းလာတဲ့အတွက်ဒီညမှာဖြစ်လာတဲ့သဘာဝတရားတွေရဲ့ဓာတိယံကြရင်တိမ်မွေးတဲ့သဘောလေးတွေတောင်မှပဲမထင်ရှားတဲ့သဘောလေးတွေတောင်မှပဲမြင်မြင်ပြီးတော့မှလာတယ်ဆိုတာကိုပြတာအဲ့တော့ဒီမထင်ရှားတဲ့သဘောလေးတွေကိုမြင်လာတဲ့အခါကျတော့ဓာတိယံမှာဓမ္မဘီပေါ်သရောကောင်းတွေရဲ့တန်တမှာဒီသဘာဝဓမ္မလေးတွေဟာဘယ်လိုဖြစ်နေလဲမေးလို့ရှိရေဟောဓမ္မရဲ့မှာတော့ပထမအနောက်တံပြိုးသဘောသဘာဝအနေနဲ့ဟောပြောပြရလို့ရှိလို့ရှင်ဥဒ္ဒနဘောလဲမရိစီကံမလို့ခေါ်တော့ပေါ့အဲဥပမာတော့ပြောလို့ဒီရင်တော့မရိစီကံမလို့ခေါ်တန်လျက်လို့ခေါ်တော့ပေါ့ဒီနော်တန်လျက်အဲဒီတန်လျက်လို့ပဲတဘာဝဓမ္မလေးတွေဟာမင်းမြတ်တဏ္ဍမှာအလင်းအမြန်နဲ့ဖြစ်လိုက်ပြက်လိုက်ဖြစ်နေတယ်တန်လျက်လိုပဲဆိုတော့အပူငွေ့ပဲဗျတန်လျက်ဆိုတာကနော်ဓမ္မခင်မှာတော့အခုတော့နေပူတဲ့ကာလမင်းမြတ်အိမ်အတွင်းကနေပြီးတော့မှအပြင်ရှိတဲ့ကာလံကိုလှမ်းပြီးကြည့်လိုက်တဲ့အခါကျအောက်ကနေအပူငွေ့လေးတွေတဟုတ်ဟုတ်နဲ့အပေါ်ကိုပြန်ပြီးတော့မှတက်နေလေလို့ပဲအလင်းအမြန်နဲ့တက်တယ်ပြီးတော့မှပျောက်ပျောက်နေတယ်အဲ့ဒီခန္ဓာမှာပေါ်နေတဲ့သဘာဝတရားဖြစ်လာတဲ့သဘာဝတရားတွေဟာလည်းပဲတဲ့အလင်းအမြန်နဲ့ပဲအဲ့ဒီတန်လျက်လို့ပဲတဲ့တခါတည်းဖြစ်လာဖြစ်လာပြီးတော့မှပျောက်ပျောက်သွားကြတယ်အရေးအကြောင်းပေါ့နော်အရေးအကြောင်းဆိုတော့ကြည့်ပြီးတော့မှပျောက်ပျောက်သွားကြတာတွေကိုလည်းပဲကိုယ်ပိုင်ဉာဏ်နဲ့ငြင်းငြင်းပြီးတော့မှနေလေအဲ့တော့ဒီသဘာဝတရားတွေတည်းမှာကြီးလေးလေးမြန်မြန်နဲ့ဖြစ်ပြီးတော့မှပြတ်နေတဲ့သဘာဝတရားတွေကိုတခြားကြည့်နေနဲ့ကြည့်နေနဲ့ဓမ္မကေဘောသူတော်ကောင်းတော့တခြားကြည့်ကြည့်လိုက်နော်မိမိရဲ့အတိညာမှာဘာဝိတ္တဘဟုလိကတ္တအကျဉ်းပါများစွာတည်တည်လာတဲ့အကျဉ်းပါထက်ခါတလဲလဲတည်တည်လာတဲ့အလင်းအမြန်နဲ့ပြောင်းလဲပြောင်းလဲပြီးတော့မှပြတ်သွားနေတဲ့ဒီသဘာဝတရားဖြစ်ပြီးပြတ်နေတဲ့သဘာဝတရားတွေကိုမင်းမိရဲ့ကိုယ်ပိုင်ဉာဏ်နဲ့နောက်ကနေလိုက်လိုက်ပြီးတော့မှတည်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 တာကတခါလဲမဟုတ်တော့ထက်ခါတလဲလဲတည်တည်လာတယ်
အကျဉ်းဖန်များစွာတည်တည်လာတဲ့အခါကျတော့အဲ့ဒီအလင်းအမြန်နဲ့ကြောင်လဲကြောင်လဲပြီးတော့ဖြစ်ပြနေတဲ့ဒီတဘာဝတရားတွေမှာနော်အနစ်သာရဆိုတာဖြစ်ပြီးတော့မှအလင်းအမြန်ပြည့်ပြည့်သွားကြတဲ့အဲ့ဒီတဘာဝတရားတွေမှာအနစ်သာရဆိုတာရှားလို့မရဖြစ်ဖြစ်နေတယ်ဟာဘယ်အရာကိုဘာလို့ပြောမလဲနော်ဘယ်အရာဒီအနည်းရှိတယ်လို့ပြောလို့ရမလဲဘယ်အရာဒီပဲလဲငါလဲเนาะဘယ်အရာဒီပဲလဲသူလို့ပြောကြတာလဲဒါလို့အလင်းအမြန်ဖြစ်ပြပြောင်းလဲနေကြတဲ့ဒေတာဘာဝတရားတွေမှာငါလို့ဆိုစရာပါသလားသူနေနဲ့ဒီနေရာမှာသူ့ရဲ့အသိအမြင်ကိုပြောပြတာเนาะတဖြည်းဖြည်းနဲ့အဲ့ဒီပြင်းပြန်သာဖြစ်ပြပြောင်းလဲနေတဲ့တဘာဝတရားတွေရဲ့အပေါ်မှာအတာတကတော့ခင်တယ်စရာနှစ်သက်စရာကြဲတာစရာဖြစ်တဲ့အနှစ်သာရဆိုတဲ့တရားဘာတစ်ခုမှမရှိပါလားဆိုတဲ့တဘောတဘာဝကိုအချိန်ပန်များစွာပွားပွားလာတဲ့အခါအချိန်ပန်များစွာတည်တည်လာတဲ့အခါကျဒီသဘောလေးကိုသူရဲ့တဏ္ဍမှာနှလုံးသွင်းစင်ကျင်စင်ကျင်လာအဲ့ဒါဘာကိုပြောတယ်လဲမင်းအတ္တရကတော့အနစ်တာရကင်းမဲ့တဲ့တဘောကိုသူကမြင်းမြင်းလာတာအဲ့ဒါဥဒ္ဓနစာလို့ပြောရင်အတ္တရကတော့ဒီအနတ္တာတခေါ်တယ်ဒီအလင်းမြန်နဲ့ဖြစ်ပြပြောင်းလဲနေတဲ့ဒီတဘာဝတရားတွေရဲ့အပေါ်မှာသူကြည်နေရင်ကြည်နေရင်နဲ့ဒီမှာဘယ်လိုပြောနေလဲမေးလို့ရှိရင်ဥဒ္ဓနတန်လျက်လို့ပြောင်းလဲနေဆိုတော့အရေးအယံလေးတွေကဖြစ်လိုက်ပြလိုက်ဖြစ်လိုက်ပေါ်လာလိုက်ပြုတ်သွားလိုက်နဲ့အဲ့ဒီအရေးအယံဖြစ်နေတဲ့တဘာဝတရားတွေအလင်းအမြန်ပြောင်းလဲဖြစ်ပြနေတဲ့ဒီတဘာဝတရားမှာခင်တယ်စရာနှစ်သက်စရာအနှစ်သာရဆိုတာမရှိဘူးဆိုတဲ့တဘောတဘာဝသူ့ရဲ့အသီးထဲမှာတဖြည်းဖြည်းရောက်ရောက်လာတာအဲ့ဒါကိုပြန်အတ္တရကတော့ခေါ်တာနော်အဲ့ဒါအဲ့ဒီတဘောတဘာဝလေးကိုနှလုံးသွင်းဆင်ញံလာလို့ရှိရင်သူဒီအနတ္တတဘောတဘာဝကိုမြင်လာတာပဲဖြစ်ပြီးပြတ်သွားတဲ့တဘောတဘာဝကိုအနတ္တလို့မြင်လာတာဖြစ်ပြီးပြတ်သွားတဲ့တဘောကိုဘာလို့မြင်နေအနတ္တလို့မြင်နေစာလို့ပြောပြတာနော်တကယ်တမ်းကြတာဘာလဲမေးရင်မရိစီကံမဆိုတဲ့အတိုင်းပဲဒီနေရာလေးမှာအပူငွေလေးတွေကလှင်မြန်လှင်မြန်နဲ့ပေါ်ပေါ်လာပြီးတော့မှအရေးအယံလေးတစ်ခွဲပျောက်ပျောက်ပြီးတော့မှသွားတဲ့တဘောတဘာဝကိုအချိန်ပန်များစွာမြင်လာတဲ့အခါကျတော့ဒီအလင်းအမြန်ဖြစ်ပြပြောင်းလဲနေတဲ့ဒီတဘာဝတရားတွေမှာခင်တွေ့စရာနှင်းတဲ့စရာအနစ်သာရတရားမရှိပါလားဆိုတဲ့အတိဟာသူ့ရဲ့အမြင်ထဲမှာရောက်ရောက်လာနှလုံးသွင်းချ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 င်းလာတယ်ဒါကြောင့်ဗာဝရမေရေဖြစ်ပြက်ရေနော်ဖြစ်ပြက်ရေအနာတကိုမြင်တဲ့ဉာဏ်ရေဖြစ်တာရေပြက်တာရေအနာတကိုမြင်တဲ့ဉာဏ်ရေဗာလဲမေဒီနည်းကတွဲပြလိုက်တာအနတ္တဉာဏ်ဆိုတော့တွဲပြလိုက်တာအဲ့ဒီဉာဏ်ကဘာကိုမြင်နေတာလဲမေရေဒီဖြစ်ပြီးပြည့်သွားတဲ့တဘာဝတရားမှာခင်တယ်စရာနှစ်သက်စရာအနစ်သာရတရားဆိုတာကဲမဲ့ပါလားမရှိပါလားဆိုတဲ့အမြင်လေးကိုအနတ္တအမြင်လို့ပြောထားတယ်ဒါစီပင်နဲ့ဘယ်မှာဖြစ်ပေါ်တာလဲမေရေဖြစ်ပြီးပြည့်သွားတဲ့တရားရဲ့အပေါ်မှာဖြစ်ဖြစ်လာတာဖြစ်ပြီးပြတ်သွားတဲ့တရားရဲ့အပေါ်မှာကြည်ပြီးတော့မှမင်းမင်းရဲ့ဉာဏ်အသိမှာဒီသဘောလေးစီတဖြည်းဖြည်းနဲ့မြင်းမြင်းလာတာနှလုံးသွင်းရှင်းခြင်းရှင်းခြင်းလာတာအဲ့ဒါကိုပဲဓမ္မကိမြတ်တော့အနတ္တဉာဏ်လို့ခေါ်တယ်နော်ဖြစ်တာနဲ့ပြတ်တာကိုမြင်ပြီးတော့မှဒီသဘောသဘာလေးကိုမိမိရဲ့ဉာဏ်အသိမှာနှလုံးသွင်းရှင်းခြင်းရှင်းရလာအဲ့ဒါကိုစာလို့ပြောရင်အတ္တရကတောတိအနတ္တလို့ပြောပါတယ်ဒါတော့ဓမ္မကိမှာတဖြည်းဖြည်းနဲ့မိမိရဲ့အတ္တမှာဖြစ်ပေါ်လာတဲ့တဘာဝဘာတွေလဲမေးလို့ရင်ဒါကဉာဏ်ရဲ့ပြောင်းလဲသွားတဲ့တဘောတပ္ပဓမ္မဘာဝမြင်လဲသင်္ခါရတရားကိုမြင်တယ်နောက်ကြတော့အဲ့ဒီသင်္ခါရတရားကိုမမြင်တော့ဘူးပရမတ်စီဆိုရောက်သွားတပည့်နဲ့ဉာဏ်အမြင်ဉာဏ်အမြင်လေးကဘာဖြစ်လဲမေးရအတုပများလာတဲ့ခါကျပြောင်းလဲပြောင်းလဲသွားတာ
အဲ့ဒီပြောင်းလဲပြောင်းလဲပြီးတော့မှမြင်လာတဲ့ဒီအမြင်ဉာဏ်ကိုပရိပက္ခတဲ့စာလို့သုံးတယ်ပရိပက္ခဆိုရင်ကျဲရင်ကျဲလာတယ်ဆိုတဲ့သဘောပဲအဲ့ဒါဓမ္မကံမှာတော့ဥဒ္ဓိနေရာလေးမှာပြောပြပြီးဒါဥပမာလေးအနေနဲ့ပြောပြနေတာပရိသိကံမှာသဘောတော့သဘောတဘာဘကိုပြောပြတာအဲ့တော့ဒီမှာတစ်ခါပြန်ပြီးတော့မှတစ်ခုကြည့်ကြရအောင်ဆိုမိမိရဲ့တဏှာမှာပေါ်လာတဲ့တဘာဝဓမ္မတို့ရဲ့ဒီသဘောတဘာဝလေးတွေကအလင်းအမြန်ဖြည့်ပြည့်ပြောင်းလဲနေတယ်ဆိုတာအမှန်ပဲအဲ့ဒါဗုဒ္ဓမတော်တန်တရီသဘောပဲနောက်ကြတော့တန်တရီပြစ္ဆုတ်ပံမို့တော့ပဲနဲ့ခန္ဓာပြစ္ဆုတ်ပံကိုပဲအာရုံပြုပြီးတော့မှမြင်မြင်လာတော့ခြေပြက်ကိုကြဲကြဲကနေပြီးတော့မှစိတ်စိတ်ပဲရောက်ရောက်လာတာဒီဟန်ကြပြန်တော့တခက်တာကသူ့ရဲ့သဘောသဘာဝအရာကြည့်တဲ့အခါကျတော့ဒီခန္ဓာမှာပေါ်တဲ့တဘာဝဓမ္မရဲ့အလင်းအမြန်ခြေပြီးတော့မှပြက်သွားတဲ့သဘောသဘာဝကြတခါတည်းဟန်ကြတော့အရေးအယံလို့မဟုတ်ဘူးသူကအကျေရောင်လုံးမဟုတ်ဘဲနဲ့ဘယ်လိုသဘောသဘာဝဖြစ်တယ်လဲဆိုတော့ဒါဤဓမ္မဤတော့အောက်ကဘာလဲမေးရင်မီးဖို့ပေါ့နော်အဲ့ဒါကကံမီးဖို့ပေါ့အဲ့ဒီကံမီးဖို့ရအပေါ်မှာဘာလဲတင်တိုင်းမေးရင်ဒေဥကင်းလေးတင်လိုက်တယ်နော်အဒေဥကင်းလေးတင်လိုက်အဒေဥလေးကဘာဖြစ်လဲပူလာရောအပူလာတဲ့အခါကျတော့အဲ့ဒီဒေဥကင်းလေးကိုဓမ္မကေဘောင်းတော့ဥစဉ်တော့ဘာထက်မလဲနှမ်းလေးတဆုပ်ပေါ့နော်ဒါမှမဟုတ်နှမ်းလေးနည်းနည်းပေါ့ဒါမှမဟုတ်ဆားလေးနည်းနည်းပူနေတဲ့ဒဲအိုးတွေကိုထည့်ချလိုက်တဲ့အခါကျတော့အဲ့ဒီနှမ်းလေးတွေဆားလေးတွေကဘာဖြစ်လဲတဖြောက်ဖြောင်းတယ်လေအပေါ်ကိုထထပြီးတော့မှခုန်နေမလားအဲ့ဒီသဘောပဲဒါတရားမှာမိမိရဲ့တဏ္ဍာမှာဖြစ်နေတဲ့ဒီတဘာဝဓမ္မတွေဟာပညာအမြင်ပြောင်းပြီးတော့ပရမအမြင်ရောက်လာတဲ့အခါကျတော့မိမိရဲ့တဏ္ဍာမှာပေါ်နေတဲ့ဒီတဘာဝဓမ္မလေးတွေကအလင်းအမြန်နဲ့ဘာဖြစ်နေလဲမင်းပြက်ပြဲပြီးတော့မှနေတာအဲ့ဒီဥပမာအတိုင်းပဲတဲ့ဒီခန္ဓာကိုယ်မှာတစ်ခုနဲ့တစ်ခုစီဘာလဲဖြစ်တာချင်းလည်းမတူကြတယ်လို့ပြက်တာချင်းလည်းပဲမတူကြဘူးဆိုတော့ဒီခန္ဓာမှာဖြစ်တာကလည်းပုံစံမျိုးစုံပြက်သွားတာကလည်းပဲခန္ဓာပုံစံမျိုးစုံဆိုတဲ့တဘာဝတရားတွေပဲမိမိရတဏ္ဍာမှာစုပေါင်းပြီးတော့မှထားတာအဲ့ဒီတဘာဝတရားတွေပဲစုပေါင်းထားတဲ့ဒီတရားတွေအားလည်းပဲဖြစ်ပြီးရင်ပြက်တာအနိစ္စမှာပဲလမ်းဆုံးပြီးတော့မှနေကြတယ်အဲ့ဒါအနိစ္စမှာပဲလမ်းဆုံးနေတဲ့အခါကျတော့ကြည်လိုက်တဲ့အခါကျတော့ तू ဘာကိုမြင်လဲမေးလို့ရှိရင်မနေတဲ့သဘောကိုပဲမြင်မြင်နေတယ်တဘာဝတရားတွေရဲ့မနေတဲ့သဘောကိုပဲမြင်မြင်နေတယ်ဒါကအနိစ္စကိုမြင်တာဒီဖြစ်ပြီးပြင်းမြန်ဖြစ်ပြီးပြောင်းလဲနေတဲ့တဘာဝတရားတွေပေါ်မှာခင်တို့ကြနှိမ့်သက်ကြအနှစ်သာရရှာမြရတဲ့သဘောကိုမြင်တာကအနာဂတ်ကိုမြင်တာအလေးအမြန်ပြောင်းလဲပြီးတော့မှပြက်ပြက်နေတဲ့သဘောပေါ့တဘာဝတရားတွေကိုမြင်မြင်ပြီးတော့မှဒီတရားတွေကမမြဲတဲ့တရားတွေပဲကုန်တတ်တဲ့သဘောခံတတ်တဲ့သဘောပြက်တတ်တဲ့သဘောရှိတဲ့တဘာဝတရားတွေပဲဆိုပြီးတော့မှဖြစ်တာနဲ့ပြက်တာကိုမြင်ပြီးတော့မှဒီတဘာဝတရားတွေရဲ့ကုန်သွားတဲ့သဘောပြက်သွားတဲ့သဘောခံသွားတဲ့သဘောမမြဲတဲ့သဘောတွေကိုနှလုံးသွင်းဆင်ခြင်ဆင်ခြင်မြင်မြင်ပြီးတော့မှလာတာကအနိစ္စရဲ့သဘောတဘာဝကိုမြင်မြင်ပြီးတော့မှလာတာဒီဇာမနော်ဓမ္မကင်မြတ်တို့ဘယ်ပြောင်းပြောင်းသွားတယ်လဲမေးကိုဖြစ်ဖြစ်ကနေပြီးတော့မှအနိစ္စပဲအနတ္တပဲကိုပြောင်းပြောင်းသွားတာနော်ပထမကတော့ဖြစ်တယ်နဲ့ပြက်တာနောက်ကျတော့တဖြည်းဖြည်းနဲ့အနိစ္စပဲနဲ့အနတ္တပဲကိုပြောင်းသွားဉာဏ်ကဘယ်ဘက်လဲလဲသွားတယ်လဲမေးရင်မငြဲတဲ့ဘက်ကိုဥတီသွားတယ်ပုဂ္ဂိုလ်တတ္တဘာမှာပါတယ်အနိတ္တရကင်းမဲ့တဲ့သဘောရဲ့ကိုဉာဏ်ကဥတီသွားဖြစ်တာနဲ့ပြက်တာကိုမမြင်ဘူးလားမေးရင်တော့မြင်တယ်ဒါပေမဲ့အဲ့ဒီဖြစ်တာနဲ့ပြက်တယ်ဆိုတော့သဘောတရားကိုဘယ်လိုအမြင်နဲ့မြင်တာလဲမေးရင်ကုံသွားတဲ့သဘောအနေနဲ့မြင်သွားတယ်ခန့်တတ်တဲ့သဘောတရားအနေနဲ့မြင်သွားတယ်အမြဲတမ်းမမြင်အဲ့
มันเนี่ยมาใครมีเด็ดแต่พอที่ยังอันนี้เนี่ยอุดีอุดีวิรมันเนี่ยอันนี้ง่ะอุดีอุดีเปียงเลยเปียงเลยวิรมะเมียนเนี่ยตอนที่เหรอทำไมกันมาถูกชิดเจ้ากูมันยังมุลามีเนาะเมียนเนี่ยทำไมเมียนอันดีอ่ะเบเวกูอุดีตอนเลยไม่ยังอันนี้สาเบกูอุดีตาระแต่เจ้ามโลชิดานเนี่ยเปียจ้ะ เนาะดีเลยเนี่ยอะไรเนี่ยนะบางคนที่ทำไม่เยี่ยมมันเยี่ยมเลยแต่บางคนดีอ่ะบางคนเนี่ยรู้เลยเปียตัวเลยแต่บางคนเนี่ยเนี่ยตัวจริงเนี่ยนะบางคนที่ทำเลยมันเยี่ยมเลยแต่บางคนดีดีตัวเลยแต่ที่พี่จริงเปียจ้าเนาะมีเมียเนี่ยดีอ่ะแต่พี่ฮะพี่จริงฮะเปียงเลยเปียงเลยพี่รู้มะตอนนี้ไง แต่เมื่อทำอะไรกันมาดูด้านนอกที่ต้องพิสูจน์อย่างนอกเนี่ยเส้นดำมันเนี่ยตู้เย็นนี่ยาบ่ตู้เย็นแรงเสียงมือบ่ถ้าเราไม่ได้มุดที่ตัวเล็กมาดูเช่นเนี่ยแต่ถ้าเดี๋ยวจะเจอเนี่ยบางมาต้องมุดที่เดิมเย่ตู้เย็นชีกันเสียดเย่ชีกันก็เลยที่ยาบ่มาเลยแต่ตอนพิสูจน์มุดที่เนี่ย แต่เจ้าจ่าเราเลยมีตมารีแบงก์นี่ทราบไปหรือไม่ตมารีแบงก์ก็ชี้กันก็เจ้าทราบไปหรือไม่แล้วก็พวกคุณชี้เลยแต่เจ้าจ่าเราเลยเป็นตมารีก็โยยุลีเป้เล่าไปหรือไม่อุบลเป็นจอมเป็นสุรเชนอ่ะเสียดเอ้ยชิมันมาดีตมารีก็ทวารีที่บุญลีที่อยู่หลับไปเล่าไปหรือไม่ที่ไม่รู้กันในศาลอะไรพวกคุณเลยไปชี้จ่าเลยแต่เจ้าจ่าเราเลยเป็นเสียดีเงี้ยมุแบงก์ก็เอ็มแต่อาการดีที่จะอ๋อเจ้าทราบไปหรือไม่อุบลเป็นนับไป เปียงลาดาเลเวสี่เดียร์ด้วยจ้ะตุลุยที่อดีตเนี่ยนั่งตัวเนี่ยใบมาเลเวปัจจุบันบ่มามุดีวิโรมาตพิบีเปียงเลเปียงเลจารีดีสี่เดียร์แต่เจ้าจ่าเลเวทำไมเอาเก็บบางตัวก่อนเนาะที่มาก็จะทำที่ฮักกูสี่เดือนเต็มวิโรมาอาเจ้าจ่าเลเวสี่เดียร์แต่เจ้าจ่าเลเววิริยะที่ฮักกูสี่เดือนเต็มวิโรมาอาเจ้าจ่าเลเวสี่เดียร์แต่เจ้าจ่าเลเวปีนี้ฮักกูสี่เดือนเต็มวิโรมา อาเจ้าจ่าเลเวสี่จ่าเรียกด้วยจ้าตุลุเตียนสี่เดือนเตียนท่าเรียกย้ายออกมามือที่วิรามาที่ชิบเย่ตะโบกุนั่งลงเตียนเซนเจนฮาเลียเตียงเนี่ยเดียวจูเจมาเลียตุลิมะจูจะบอลีดอมมาจานนอแต่จำมือทำอะไรกันอยู่อันนี้เนี่ยอุเซนอาเจียสงนับยอมมาเปียงในมาอุนนออุเซนเนี่ยเนี่ยก็นิลามปีเรตะโบลอเปียสี่เดือนแต่จำไม่รู้อันนี้เนี่ยเสพยามาลีลานเนี่ยอ๋อจูจ้า อุณหภูมิจะแตะตัวเรือเสือดอยู่ได้ไม่ใช่สิเลยอันนี้เสือดอยู่ได้แต่พอตัวฟ้าตัวเราพีเรนี่น่ะเนื้อที่อะไรก็กิจการลีลาบิดออกมาที่ที่ฮะตัวเราพี่เรตียานเนี่ยสานเนี่ยขันดานเนี่ยเปลี่ยนได้จีแล้วจะปาลีตอนเนี่ยเปลี่ยนได้จีตัวเราเหยาะเบี้ยวเจ็ดเนี่ยเปลี่ยนบิดออกมาจะฟีฟีได้จีอันนี้ก็จะมาเนี่ยอันที่อ่ะมีเมียแต่เนี่ยมาโอ้บิดออกมาตัวเจ็ดตัวเจ็ดได้ อะไรมาโมเนนาร์ดีลองเนี่ยมันนี่เนาะพอพี่เราจะทำอะไรกันบ้างเราก็เนาะอุตส่าห์เนี่ยจะพอจะพาว่ามาพับเพื่อตอนเรียนไม่ยังอันนี้จะเนี่ยอันนั้นจะสุดเด็ดตัวอะไรเนี่ยมาแต่ช่วยจะเรียนไปเพียงอย่างก็ที่การทำวิรามาอาจจะเรียนไปกูมีอาจจะอันนั้นจะตัวก็ทราบวิรามาตัวเส้นยังเนี่ยอะไรเสียวิรามาเพื่อตอนเรียนตัวจะพาว่ามาแต่ถ้าจะเข้มงวด อันนี้ตาตาไม่สิเดตบอกกูเส้นยังไม่รู้มานั่งลงเตียงตัวเร็ตบอกสิเดน่าจะมาตัวพาเลมีเอริฟินเดมันจะเจ้าเลี้ยงตบอกเดียบิดเดที่เขียนเรื่องนี้เดียสิอันนี้ตาตาเก็บไม่เดที่จะบอกตบอกว่าลีดีฮะน่าสงนอเลเวเปียเปียตัวจาราเวเจ้าเจ้าตัวจาราเวสุบิโรตุบธรรมะนั่งลงเตียงนักอันนี้ตาหูนั่งลงเตียง เราตูมีเนี่ยเขาจะพาวมีเมลเลมีอันนี้จะสูเรตาวดีฮะกูมีเมลลาเรปัจจามานั่งลงด้วยนักอันนี้จะกูนั่งลงด้วยเนี่ยนักจะเราพาวมีเมลลาเรอันนี้จะสูเรตาวดีฮะกูมีเมลลาเรเอ้อเด็กขาดยังจะเป็นเด็กธรรมะกันมาดอกปัจจามาดอกเป็นลูกศิษย์ตัวเล็กสุลุ่ยจะพิจารณ์เนี่ยเปียจ้าเอ้อเปียจ้ากูร่างทรงที่จะอ๋อ เต็งคาราติยาเนี่ยนิสากุมีอ่างจีนี่เดียวอะไรเลยเต็งคาราติยาอีเนี่ยนิสากุมีอ่างจีนี่เนี่ยนิสาสุดาเบียดามุลาเต็งคารากับเชลลาราเว
ဖြစ်လာတာကသင်္ခါရပြည့်သွားတာကအနေစာအာသင်္ခါရနဲ့အနေစာသင်္ခါရဤအနေစာကိုမြင်အောင်ကြည်နေတယ်ဆိုတော့ဖြစ်တာလည်းပဲမြင်တယ်ပြည့်တာလည်းပဲမြင်တယ်ဒီကမှနော်ဖြစ်တာလည်းပဲမြင်တယ်ပြည့်တာလည်းပဲမြင်တော့ तू ကဖြစ်တာနဲ့ပြတ်တာကိုကြည်ပြီးတော့နေတော့သူညံအောင်မှာပဲဒီတရားလေးတွေကဖြစ်လဲဖြစ်တယ်ပြက်လဲဖြစ်တယ်ဆိုတော့ဒီအပြက်တွေကိုမြင်မှများလာတဲ့အခါကျတော့အော်တဘာဝတရားမှန်များတော့ဒီကုံတတ်တဲ့သဘောရှိတယ်အပြက်ကိုမြင်လို့เนาะအပြက်ကိုမြင်တဲ့အတွက်ကြောင့်ခံတတ်တဲ့သဘောရှိတယ်အဲ့ဒီပြက်သွားတဲ့ကိုမြင်သွားတဲ့အတွက်ကြောင့်ချုပ်တတ်တဲ့သဘောရှိတယ်ไขมีฤติยาမဟုတ်ပါလားဆိုပြီးတော့ဖြစ်တာနဲ့အပြက်တာကိုမြင်ပြီးတော့မှဒီညာအတိတ်မှာဘာကိုမြင်မြင်လာတယ်လဲမိရင်အနေအဆာကိုမြင်မြင်လာတယ်ရမနော်အဲ့ဒါအနေအဆာဆိုတဲ့အမှတ်တင်ညာသူ့ရဲ့တဏ္ဍာမှာရောက်ရောက်သွားတယ်အဲ့ဒါပထမတော့သူအနေကဒီဖြစ်တာနဲ့အပြက်တယ်ဆိုတော့သဘောတရားကိုသူရဲ့အမှတ်အနေနဲ့ဘယ်လိုမှတ်တယ်လဲမေးကုံတတ်တဲ့သဘောရှိတယ်ခံတတ်တဲ့သဘောရှိတယ်ချုပ်တတ်တဲ့သဘောရှိတယ်ပြတ်တတ်တဲ့သဘောရှိတယ်တဘာဘတရားတွေပဲသူရဲ့ဉာဏ်အတိအဒီတိုင်းမှတ်ထားတာတပြေးပြေးနဲ့ကြည်ပါများလာတဲ့အခါကျဟုတ်ပြီပြည့်သွားတဲ့တရားကုံသွားတဲ့တရားခံသွားတဲ့တရားချုပ်သွားတဲ့တရားတေချာကြည့်လိုက်တဲ့အခါကျတော့ဘာမှမဟုတ်ဘူးပဲဟောနော်ပြတ်သွားတဲ့တရားချုပ်သွားတဲ့တရားကုံသွားတဲ့တရားတေချာကြည့်လိုက်တဲ့အခါကျတော့ဘာမှမဟုတ်ဘူးပဲသဘောတက်တက်ပဲရှိတာကိုတုတ်ဆတော့ပြောတာနော်ဘာမှမဟုတ်ပဲသဘောတက်တက်ပဲရှိတဲ့တရားမျှပဲလေဆိုတော့ပထမသူမြင်တာကအနေစတင်ညာကိုမြင်တယ်နောက်ကြတော့တဖြည်းဖြည်းအနေစတင်ညာကိုရှုနေရင်ရှုနေရင်ကဒီဖြစ်တယ်ဆိုပြက်သွားတဲ့သဘောတရားကသဘောသဘာဝကိုသူစဉ်းဉဏ်ကြည့်လိုက်တဲ့အခါကျတော့ဘာမှမဟုတ်တဲ့သဘောသဘာဝဖြစ်တဲ့အနတ္တသဘောကိုတွားပြီးမြင်လာတယ်ရှမ်းမနော်အနေစကိုလည်းမြင်တယ်အနတ္တကိုလည်းမြင်တယ်ဒီနေရာမှာပိုင်းခြားသိရမယ်အနတ္တဒုက္ခဆိုတာမပါသေးဘူးပိုင်းခြားသိရမယ်ဒုက္ခဆိုတာမပါသေးဘူးဘာနဲ့ပါပဲသိလဲမယ်အနေစနဲ့အနတ္တသဘောသဘာဝကိုပဲသူ့ရဲ့ဉာဏ်အသိမှာတဖြည်းဖြည်းသိလာတယ်ဒီသဘောဆိုတာနော်အဲ့ဒါကဘာကိုမိပြီးတော့မှပြောနေလဲမိမိကြီးကတုတ်တန်ကိုမိပြီးတော့ပြောနေတာအနိစ္စတင်ညာမေဂိယအနတ္တတင်ညာတန်ထာတိဆိုတဲ့ဒီပါဠိမြတ်စွာဘုရားဟောကြားတဲ့တရားကိုခန္ဓာအရှိနဲ့ဉာဏ်အသိနဲ့ကြိုက်တဲ့သဘောသဘာဝကိုမြတ်သုဒ္ဓရဲ့တရားကိုမှီပြီးတော့မှဓမ္မယောဂီများတို့လမ်းလျှောက်တဲ့အခါမှာသဘောသဘာဝတရားဝိပဿနာလမ်းကြောင်းမှာဒီသဘောသဘာဝလေးတွေဟာပေါ်ပေါ်လာလိမ့်မယ်ဖြည့်ဖြည့်လာလိမ့်မယ်ဆိုတာကိုပြောပြောပြတာအဲ့တော့ဒီမှာဓမ္မကိမြတ်တော့တဘာဝတရားရဲ့ဒီသဘောဖြစ်ပြတော့တဲ့သဘောတဘာဝလေးတွေဟာဒီသဘောလေးတွေရှိတယ်ဆိုတော့ကိုလည်းနားလည်ထားရအဲ့တော့ဒီသဘာဝတရားတွေရဲ့ဖြစ်တာနဲ့ပြက်တာကိုမြင်တယ်တဘာဝလက္ခဏာဘာနေပြီးတော့မှဘယ်ဘက်ကိုကြောင်ကြောင်သွားလဲမြင်တာမညာလက္ခဏာဘက်ကိုကြောင်ကြောင်သွားတယ်တဘာဝလက္ခဏာဘက်ကနေတာမညာလက္ခဏာဘက်ကိုပြောင်းပြောင်းသွားတယ်ဒါတော့ဓမ္မကိများတို့ရက်ရှည်စခန်းတွေဝင်လို့တရားကိုကြိုးကြိုးဆားဆားနဲ့အားထုတ်ကြမယ်ဆိုရင်တော့အမြဲတမ်းကောင်းတာပဲဥရဏောအခုချိန်တော့မကြိုက်ဘူးပေါ့လေဥရဏောကိုကြောက်ကိုရေထွက်တော့ရရှိတယ်ကြောက်ကိုတော့ရရှိတယ်ဘာလို့ဝေးတော့ဝေးတယ်အဲအင်မတန်နဲ့ကောင်းတယ်နောက်ကျဟုံးမင်းဘက်မှာလည်းပဲတစ်ခုရှိတယ်အဲ့ဒါလည်းပဲကောင်းတယ်အဲ့ဒီနေရာတွေကြတော့ဓမ္မကိမှာဆက်နေရစီအေးတဲ့နေရာအင်မတန်တော့ကောင်းပါတယ်တခြားအထုပါတာ
ကိုတည်းဘာမှကြောက်ကြဆဲချင်မရှိဘူးကိုလွတ်ရမယ်အလုပ်တစ်ခုလောက်ပဲအာရုံစားရပြီးတော့မှလုပ်သွားလို့ရတဲ့နေရာတွေအများကြီးရှိတယ်အဲ့လိုနေရာလေးတွေပေါ့ဒါကြမဲ့လို့ရန်ကုန်နဲ့နေတွဲမှာလည်းရှိမှာပါအဲ့ဒါတွေမှာသွားရှာပြီးတော့မှကြာကြာနာနာကိုယ့်ရဲ့စိတ်ကိုဒုံုံဒီဘက်မှာပဲခြားပြီးတော့မှဘာမှကြောက်ကြစိတ်မထားနဲ့ဘာမှလည်းပဲတွေ့တာစိတ်မထားတော့နဲ့ကိုယ့်ရဲ့စိတ်ကဒီဘက်မှာပဲလုံလုံထားပြီးတော့မှဒီအလုတ်ကိုပဲကြာကြာနာနာတည်စီကြာကြာရက်ရှိပေါ့နော်ကြာကြာနာနာလုံးမင်းမိလုံးရင်လုံးတော့ခရီးပေါက်ပေါက်လာနိုင်မယ်အဲ့ဒီခါကျမှဘုရားဓမ္မအတ္တိဟာမင်းမိရဲ့ရင်တဲ့ကိန်းကိန်းလာတဲ့အဲ့ဓမ္မအတ္တိကိန်းလာလေးလေလောကဓာတ်တရားတွေနဲ့တိုက်ခတ်မှန်တိုက်ခတ်တာမှန်သမျှဓမ္မအတ္တိနဲ့ဖြေလို့ရရသားတဲ့တခါတရံကြလို့ရှိရင်အဲ့ဒီဓမ္မအတ္တိမှာကိန်းရလောကဓာတ်တရားတိုက်ခိုက်လိုက်ရင်တုံလို့တုံလို့သွားတယ်အနည်းနဲ့အများတော့တုံလို့တာကြီးပဲเนาะအဲ့တော့ဘုရားဓမ္မကေဘောင်သူတော်ကောင်းတော့ဒါကဥစ္စနဘာပြောနေတယ်လဲမေးလို့ရှိရဲ့သဘာဝလက္ခဏာကနေတာမညာလက္ခဏာပဲကိုပြောင်းပြောင်းသွားတယ်သဘာဝတရားတွေကိုဟုတ်တိုင်းမှန်သာသိတယ်ပိုင်းခြားပြီးတော့မှတည်တဲ့တဘာဝလက္ခဏာကနေပြီးတော့မှတာမညာဖြစ်တဲ့မှငဲတဲ့တဘောအိ္ိဆာတဘောဒုက္ခတဘောအနတ္တတဘောဘက်ကိုတစ်ဖြည်းဖြည်းနဲ့ဟုတ်တိုင်းမှန်သွားတည်တည်သွားတဲ့တဘောတိုင်းခြားပြီးတော့မှတည်တည်သွားတဲ့တာမညာလက္ခဏာဘက်ကိုတစ်ဖြည်းဖြည်းနဲ့ပြောင်းပြောင်းသွားတဲ့တဘောလေးတွေကိုတစ်ဖြည်းဖြည်းနဲ့ပျော့ပျော့လာခဲ့တာဒီနေ့ပဲရောက်တော့လည်းမိရင်တာမညာလက္ခဏာပဲကိုတစ်ဖြည်းဖြည်းနဲ့ကြောင်ကြောင်သွားပြီဖြည်းဖြည်းသဘောတရားကနေပြီးတော့မှမငဲတဲ့သဘောတရားနဲ့အစိုးမရတဲ့သဘောအနိတာရမပါဝင်တဲ့သဘောပဲကိုကြောင်ကြောင်သွားဖြည်းဖြည်းသဘောမဟုတ်တော့ဘူးနော်ဘယ်ရောက်သွားလဲမိရင်ကုံသွားတတ်တဲ့သဘောခန္ဓာရတဲ့သဘောပုတ်ကျုပ်ကျုပ်သွားတဲ့တဘောဘက်ကိုဉာဏ်ကဥတီဥတီသွားတယ်။ဘာကြောင့်ဒီဥတီချက်ဒီတဘောဘက်ကိုပြောင်းပြောင်းသွားတယ်လဲမိရင်ဖြစ်တာနဲ့ပြက်တာကိုဉာဏ်နဲ့အတွေ့ကြောင့်ဉာဏ်ကကုံသွားတဲ့တဘောဘက်ကိုဥတီဥတီသွားတယ်။ချုပ်သွားတဲ့တရားဘာလာဆိုတဲ့ဘက်ကိုဥတီဥတီပြီးတော့မှသွားတယ်။ဉာဏ်ရဲ့ဥတီချက်ဒီအမြင်ကတော့ဖြစ်ပြက်ပဲဘာကိုတော်တော်မြင်တယ်လဲမိရင်ကုံတတ်တဲ့သဘောပဲလို့ဆိုတော့ကိုတော်တော်ပြီးတော့မှမြင်မြင်လာတဲ့ဒီနေရာမှာအနိတာရမပါတဲ့သဘောတရားကိုဉာဏ်အမြင်ကတော်တော်ပြီးတော့မြင်ကြည့်တယ်ဆိုတဲ့တဘာဝလက်အံတာမညာလက္ခဏာဘက်ကိုတက်ရှိပြီးနဲ့ပြောင်းပြောင်းမြင်မြင်သွားတယ်အဲ့ဒါဟာဒီဟန်ကြရင်ဓမ္မကြီးပေါင်းတော်ကောင်းတော့မိမိတို့ရဲ့သဘောသဘာဝမှာလဟုံသင်္ခါရီပရိဝတ္တံတော်မြတ်စွာဘုရားရှင်ရဲ့တရားလဟုံသင်္ခါရီပရိဝတ္တံတော်တဲ့သင်္ခါရီအဲ့ဒီယုံနာဓမ္မသင်္ခါရဆိုတဲ့ဒီသဘာဝတရားတွေကလဟုံလှင်းမြန်းစွာပရိဝတ္တံတော်ဖြစ်ပြဖြစ်ပြဖြစ်ပြနေတဲ့အခါကြတော့တဲ့လောင်းသင်္ကာရီပရိဝတ္တံတော်မိမိရဲ့တဏ္ဍာမှာဖြစ်ပေါ်နေကြတဲ့ဒီတဘာဝဓမ္မဖြစ်တဲ့ယုံနာဓမ္မသင်္ခါရတရားတွေကလုံလင်းမြန်းစွာပရိဝတ္တံတော်ဖြစ်တယ်ဖြစ်ပြီးဖြစ်ပြန်ဖြစ်ပြီးပြည့်နေတဲ့အခါကြတော့ဥပါဒံမုံစိတ်တဝါတဲ့ဥပါဒံမုံစိတ်တဝါဖြစ်တဲ့သဘောကိုမုံစိတ်တဝါမိမိရဲ့ဉာဏ်အတိကအာယုံမပြုတော့ဘူးတဲ့ဖြစ်တဲ့သဘောကိုအာယုံမပြုတော့ဘူးဆိုတင်္ခါရတရားတို့ရဲ့အဖြစ်ကိုအာယုံမပြုတော့ဘာကောအာယုံပြုတော့လဲမင်းအပြစ်ကိုပဲအာယုံပြုတဲ့ခရတော်ဝရတော်ဒီတဲ့ကုံသွားတဲ့သဘောခန်းသွားတဲ့သဘောကိုပဲအာယုံပြုပြီးတော့မှအပြစ်ကိုပဲကြည့်နေတယ်မြင်မြင်နေတယ်ဒါဆိုဓမ္မကြီးများတော့အဲ့ဒီဉာဏ်ကအပြည့်နဲ့မဲ့နဲ့တွဲတာဒါတဲ့အပြည့်နဲ့မဲ့နဲ့တွဲတာဓမ္မကဖြည့်ပြည့်နဲ့မဲ့နဲ့တွဲတာ
နောက်ကြတော့အဖြစ်ကိုမမြင်မဲနဲ့အပြက်ကိုပဲမြင်တဲ့အတွက်ကြောင့်အပြက်နဲ့မဲနဲ့တွဲတွဲလာတယ်အဖြစ်ကိုမမြင်တော့ဘူးအပြက်ကိုပဲမြင်လာတယ်ပထမကဖြစ်ပြနဲ့မဲနဲ့တွဲတယ်နောက်ကြတော့အပြက်နဲ့မဲနဲ့တွဲတွဲလာတယ်ဒါဆိုဓမ္မရဲ့ပြောဒီနေရာမှာဖြစ်တဲ့သဘောမပါတော့ပါတယ်လေဖြစ်တဲ့သဘောမပါတော့တင်္ခါရတရားရဲ့ဘာပဲပါတော့လဲပြည့်တဲ့သဘောပဲပါတော့တယ်ဆိုတော့သူ့ရဲ့ဉာဏ်ကအပြက်ကိုပဲမြင်လာတယ်ဘင်ကဉာဏ်ဘာဉာဏ်နဲ့ဘင်ကဉာဏ်ဉာဏ်ရဲ့သဘောတဘာဝကိုပြောပြတာနော်ဓမ္မကြီးဘောဓရကောင်းတော့ဒီပုံစံကြည့်တာတသမတ်သွားပါမယ်တို့တော့ဥစဉ်ပြောတာမဟုတ်ဘူးနော်ကြောင်းနဲ့ကြောင်းဉာဏ်အစဉ်တန်းကတူတာမဟုတ်ဘူးခမရနော်ဒါပေမဲ့ဓမ္မကြီးတခါတရံကြက်လို့ရှိရင်တော့အဲ့ဒီဉာဏ်ရဲ့သဘောတဘာဝအဲဉာဏ်မင်းဆိုင်ရာလေးတွေကူးပြောင်းသွားတဲ့သဘောတဘာဝကတချို့ကြတော့လည်းပဲလင်းလင်းမင်းများကူးသွားနိုင်တယ်တချို့ကြတော့လည်းပဲအထုံမှုပေါ်မှုတည်ပြီးတော့မှတချို့ကြတော့လည်းပဲ၄၅၆ရက်လောက်နေကမှကြောင်းလဲပြောင်းလဲပြီးတော့မှမြင်းမြင်လာတဲ့သဘောလေးတွေတွေ့ရတယ်ဒါသဘောတဘာဝပြောပြတာနော်ကြောင်းနဲ့တောင်မတူတဲ့အချက်ကိုပြောပြတယ်ဒါတည်းကဘာလို့မတော်မူတည်လဲမေးလို့ရှိရင်ကိုအဉဏ်အဘုံမှာသွားပြီမူတည်ပါတယ်ဗျာနော်ကိုဘာဉာဏ်အရိဘုံမှာသွားပြီမူတည်တယ်ဒါကြောင့်မြတ်စွာဘုရားရှင်ကတရားအမထုတ်တင်ဟာအချိန်ကာလ6မျိုးလို့ပြောရခဲ့တာစေနောဆိုတဲ့သဘောတွေဗျာတိတော်ဆိုတဲ့သဘောစေနောမိမိရဲ့ခန္ဓာမိမိရဲ့အယုမတည်နိုင်တဲ့အချိန်ကြာမှာအထုတ်မယ်ဆိုလို့ရှိရင်မဖြစ်တော့ဘူးခင်ဗျာလက်မြောက်အရှုံးပြုံမရှိတော့တယ်နော်ငါဘုရားဒီလိုရှုံးပြီးလို့မှတ်လိုက်ပြီးတော့အဲ့ဒီအချိန်ရောက်လို့ရတော့ဗျာတိတော်တဲ့မိမိရဲ့ခန္ဓာကိုယ်ကြီးကိုကံကြောင့်ဖြစ်လာတဲ့အဲ့ခန္ဓာကိုယ်ကြီးကို96ပါးသောယောဂဝေဒနာတွေကအပြင်းအထန်နှိမ့်ဆက်လာပြီဆိုရင်လည်းပဲဒီတရားအထုတ်ဖို့ရန်အတွက်ခက်သွားတယ်မလွယ်တော့ဘူးဒါကြောင့်ကိုအားဉာဏ်အားတွေကောင်းတဲ့အခြေနော်အမတန်ခက်ခဲတဲ့အသည့်နဲ့နဲ့တဲ့အသည့်ဒီအသည့်တွေရအောင်ကြိုးစားဖို့အရေးကြီးတယ်ဓမ္မကိဗံတော်ကောင်းတော့ကိုကိစ္စကိုလုတ်ခဲ့ပြီးပြီပဲဗျာနော်အတက်ရွယ်တွေရောက်လာမိမိရဲ့ဘဝနေဝင်ခြင်းအတွက်ပြင်သင့်တဲ့အချိန်ရောက်ပြီပြင်သင့်တာကိုပြင်ချဓမ္မကိမြတ်တော်တေဂန္ဓိယအချိန်ကာလတချို့လွယ်လွယ်နဲ့သွားတယ်မထင်နဲ့အဲ့ဓမ္မကိမြတ်ဥဒင်းပြောချင်တာဘာဖြစ်လဲမေးလို့ရှိရင်မိမိရဲ့တဏ္ဍာမှာကိုအားကလည်းပဲကောင်းတော့မိမိရဲ့အယုံမိမိတဲ့နော်ဉာဏ်ငါကလည်းပဲကောင်းနေတဲ့အချိန်လေးမှာညာဘုရားရဲ့တာသနာနဲ့လည်းကြုံတဲ့အချိန်လေးမှာဓမ္မကဗုဒ္ဓပေးခဲ့တဲ့နိလန့်နေအတိုင်းမိမိရဲ့ခန္ဓာအကြမိမိရဲ့ကိုယ်ပိုင်ဉာဏ်နဲ့တိအောင်အထုတ်ကြည့်ကြိုးစားကြည့်မိမိရဲ့ခန္ဓာအကြောင်းကိုမိမိရဲ့ကိုယ်ပိုင်ဉာဏ်နဲ့တိလေလေမိမိရဲ့ဘဝငြိမ်အေးမှုအစ်အမှန်ကိုရလေလေပဲဒါကြောင့်မို့ဘဝရဲ့ငြိမ်အေးမှုအစ်အမှန်ကိုရှာကြည့်ရင်ခန္ဓာထဲမှာဓမ္မအတိရအာယူခန္ဓာထဲကနေဓမ္မအတိရတိုင်းမိမိရဲ့ဘဝတည်ငြိမ်အေးမှုအစ်အမှန်ဘက်ကိုရောက်ရောက်တတ်တယ်ဒီတဘောပြောပြတာနော်အဲ့ဒါဟုတ်ပြီဓမ္မကိမြတ်တော်ဥဒ္ဓနုရဲ့တဘောတဘာဘာမှာဘာဖြစ်သွားသလဲခန္ဓာရဲ့တဘောတဘာဘာအယဒီတဘာဝဖြစ်တဲ့ဓမ္မပရမတ်တရားလေးတွေဟာလင်းလင်းမြန်မြန်နဲ့ဖြစ်ပြီးတော့မှပြည့်နေတယ်။အဲ့ဒီလင်းလင်းမြန်မြန်နဲ့ဖြစ်နေတဲ့ဒီတဘာဝတရားလေးတွေဟာနောက်ကျတော့တဖြည်းဖြည်းနဲ့ဖြစ်တဲ့သဘောကိုအာယုံမပြုမိတော့ဘူး။အဲကြောင့်လင်းလုံးအာကြည့်လို့ဉာဏ်လုံးအာကြည့်လို့နော်လဟုံးဆိုတာလင်းလုံးအာကြည့်လို့ဉာဏ်လုံးအာကြည့်တဲ့အတွက်ကြောင့်ဖြစ်တဲ့သဘောကိုအာယုံမပြုမိတော့ဘဲနဲ့ပြည့်တဲ့သဘောကိုပဲအာယုံပြုမိတယ်ဆိုတော့မိမိရဲ့ဒီဉာဏ်ကအပြည့်နဲ့မဲ့နဲ့တွဲတွဲပြီးတော့မှသွားတယ်ယုံဉာဏ်ကပြည့်တယ်တိတာကမဲ့ဆိုတော့အပြည့်နဲ့မဲ့နဲ့တောက်တာပြီးတော့မှတွဲကြည့်တယ်အဲ့တော့ဓမ္မကိမှာတော့တဖြည်းဖြည်းနဲ့မိမိရဲ့တဏ္ဍာမှာအပြည့်မဲ့ဩသဘာဝဓမ္မတရားပြည့်တာတွေကြည့်ပဲဆိုတာမိမိရဲ့တိတိဒါတွေအတွက်ကြောင့်
Mimi Atanjama, oh, the Baba, the Maria. Anesa, the Adijibe, oh, Anesa, Dina, so that Nesa, Anesa, the, so that the father of Validia, Mimi, eh, Adidia, my game, game, Dare Kajado, Anesa, Dina, no? Anesa Sita, Anesa Titi Sude, the father of Validia, Maneda, the father of Validigo, Malare, Dilare, Govangane, Niemi, Bioma, Lade, Daga, Abiene, Mene, Tue, Tue, Bioma, Lade, A Chi, Ajantamagi, Pantrogondo, Leve, Mimi, Adana Machine, the Vava, the Yadi, Ashitiane, Aman Diago, Mimi, Govania, Adine, Kaya, Juza Java, look, Titan Sana, Juliana, Tadu, Donji, called Dojaozo, Tadu.